ဒီနေ့ညဉ့်ရဲရဖို့အတွက်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဆွေးနွေးရမှာဆက်လက်ဆွေးနွေးသွားဖို့အဆင့်တွေကြံနေသေးတာကြောင့်တိုင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးစီမှာလက်နက်တွေရှိနေစေဖြစ်လို့ဟန်တာဖြစ်အောင်ဥပဒေတရရှိဖို့လိုအပ်နေသေးတယ်လို့ပြောကြားခဲ့ပါတယ်။ကုသိန်းညွန့်ကသူ့အနေနဲ့အဲ့ဒီဥပဒေမှာပြင်ဆင်လို့တဲ့အချက်တွေကိုလွတ်တော်ကိုတင်ပြထားပြီးဖြစ်တယ်
ပါဝင်ဆောင်ရွက်ရင်အတင်းအတွက်ဝင်ကြီးထဲဝင်ရယူတောင်းခံရင်တနည်းနည်းနဲ့အတင်းကိုကူညီရင်ထောင်နဲ့တုံးနစ်ကနေ၅နှစ်အထိပြည်တန်ချမှတ်ရမယ်လို့ဖော်ပြထားပါတယ်ပြီးခဲ့တဲ့အောက်တိုဘာလတုန်းကလွတ်ပေးခဲ့တဲ့နိုင်ငံရေးအကျဉ်းသား59ဦးမှာပုံမှန်စက်ကွင်တိပုံမှန်စက်ကွင်နှစ်နဲ့ရယူခံထားရတဲ့တိုင်းသားတွေအများစုဖြစ်ပြီးလက်ရှိအကျဉ်းထောင်အသီးသီးမှာလည်းပောက်ခွဲမှုတွေ ပုံမှန်စက်ကွင်တိနှစ်တွင်ရေယူခံထားရသူတွေကြံနေသေးတယ်လို့လက်ကြံနိုင်ငံရေးအကျဉ်းသားစီစီရေးကော်မတီကပြောပါတယ်ခင်ဗျာပြီးခဲ့တဲ့ရက်ပိုင်းကမြန်မာနိုင်ငံအခြေစိုက်ကမ္ဘာပံရုံးခွဲကမြမစီးပွားရေးလေ့လာတဲ့အစီရင်ခံစာတောင်းကိုပထမဦးအကြိမ်ထုတ်ပထမဦးဆုံးအကြိမ်ထုတ်ဝေခဲ့ပါတယ်မြန်မာနိုင်ငံအခြေစိုက်ကမ္ဘာပံအစီရင်စီးပွားရေးပညာရှင်ခွီးမနတရာနဲ့စီးပွားရေးပညာရှင်ဒ
We've indeed released our first Myanmar economic monitor. Do you think an IA Yuya Jaga? Yamanang, Siboy Pibo Dodamugo, Myanga the Antimara Websibale, a good jain to wear a thing and ama, Yamanang, Leshi Siboy Dodamua, Kamone Lubio Hadalu, Naga Male Kamet Wam Yu Duni Yabale, Wiji Pamamu no Neng and Nida Laraguro, Gula Bainu Duni Maduni Yabale, Dudo Leng Wiji Pamamu no Timare Edwa, Suin Via Chinido Mahobabu, Miesangi Buro Lua Bale, the Chain Male, Wiji Le. မှုနှုံးမှာမြန်မာငွေတန်ဖိုးနေလာတဲ့အတွက်နိုင်ငံသားတွေအတွက်မြန်မာနိုင်ငံကထွက်ကုန်တွေဟာတည်သွားတာပါလေ။ဒါကြောင့်မြန်မာနိုင်ငံကပို့ကုန်လုပ်ငန်းတွေစီးပွားရေးလုပ်ငန်းရှင်တွေအတွက်ကောင်းမွန်ပါလေ။မြန်မာနိုင်ငံရဲ့စိုက်ပျိုးရေးလုပ်ငန်းတွေဘက်ကရောကမ္ဘာ့ဘဏ်တွေနဲ့လေးလာမိတာရှိပါသလား။အစိုးရဘက်ကနေပြီးတော့ပိုပြီးယူဆိုင်ဖို့လိုအပ်နေတာတွေရှိနေသေးတယ်လို့မြန်မာစိုက်
ဆိုရာတော့မသိပါဘူးလက်ရှိဆိုရရဲ့စီးပွားရေးပြည်ပြောင်းလဲမှုအဓိကဦးတည်ချက်၄ရပ်ကိုကြည့်မယ်ဆိုရင်စိုက်ပျိုးရေးကိုဦးစားပေးထားရုံမကထိတ်ဆုံးမှထားရှိပါတယ်အတိတ်မှာတုန်းကရှိခဲ့တဲ့စီးပွားရေးမူဝါဒတော်များများဟာစိုက်ပျိုးရေးကဏ္ဍဒုတက်လာအောင်မဖန်တီးပေးနိုင်တာကိုတွေ့ရမှာပါလက်ရှိဆိုရချမှတ်ထားတဲ့ပြောင်းလဲတွေမှာဆိုရင်တောင်သူလယ်သမားတွေစိုက်ပျိုးရေးကဏ္ဍမှာယင်းနှမြု
ne le ya sai pyu yi twet lu at de twin a su re we yu thong swe nai ma tu de la ma phit ba de sa shi so ya ha sai pyu yi kana yee ji da a pyin tai pi si bwa yi tu de mu a twet adika ja de so ra ti da jao u sa pe account de phaw ni ba de ka ba ban myama nai ngan yong wa ga si bwa yi pinya shin tu u phit tu daw me tat sin ko le me myan phit ba de daw me tat sin ga ro ta ba wa dan ngwe ye naw ta khu ga ja ro win sa mu kana naw ta khu ga ဟိုဟာဘာအင်းဆောက်လုပ်ရေးကဏ္ဍပါဆောက်လုပ်ရေးကဏ္ဍပမာပြီးရေးကတကားဖွင့်လာတော့ဒီမှာရန်ကုန်မှာလည်းကြည့်ရင်လည်းတွေ့ရတဲ့အတိုင်းပဲတိုက်တွေပါတယ်ကုန်ဆောင်နေတာပေါ့နော်တပါဝတန်ငွေကတော့သတင်းစာမှာလည်းမြင်ရပါအဲ့ဒါကတော့ပမာပြီးရဲ့အများဆုံးဟိုဟာဘာ export Community driven development. အတူကကတော့ရုံးမှာတော့ CDD လို့ပဲခေါ်ပါတယ်။အဲ့ဒီမှာကတော့ဒီနှစ်အတွက်ကမြို့နယ်၃မြို့ရွေးပြီးသွားပါပြီ။အဲ့ဒီမြို့နယ်၃မြို့ကသူတို့ကိုယ်တိုင်ဘာလိုအပ်ချက်ရှိလဲသူတို့ဘာသူတို့ဆွေးနွေးစီမံပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်။နောက်ပြီးတော့နောက်နှစ်ကြာတော့လဲနောက်နှစ်၅မြို့နယ်ထပ်တွေပါမယ်။နောက်ပြီးတော့ဂျန်နဲ့နှစ်ကတော့စုစုပေါင်းကတော့မြို့နယ်၅မြို့နယ်ရွေးမှာဖြစ်ပါတယ
million dollar and loan about him. Araga Balestro, you know, budget system got top down mebono, a Pogani lame, bido or tiny data, you delow to lau pure bar, a guga blue less or bottom up planning. So Alka tiny data, you are a satru balua cheshile, so bido pure, pure bidoma, a po, demi opo, budget chapi, so.
ကိုတိုင်းနေဒေတာတွေကကိုvoice ရှိသွားပြီပေါ့เนาะစကားပြောလို့ရတော့အဲကျွန်တော်တို့ဒီလိုတွေဒါတွေလိုတွေလို့ထင်ပါတယ်ဟုတ်တလောလုံးကပဲကချင်ပြည်နယ်မှာရောက်ခဲ့ပြီးတော့လွတ်တော်ကဖွဲ့ရင်းနဲ့တွေ့ခဲ့ပါတယ်သူတို့ကိုယ်တိုင်လည်းဒီလိုမျိုးရွရွာတွေစင်းပြီးတော့မေးပြီးတော့တေချာရေးပြီးတော့ဒီ budget ထဲမှာတင်ထားတာဖြစ်ပါတယ်အခုဆက်ပြီးတောက်ကြနေတိုင်းထုတ်လွှင့်ပေးတည်တဲ့မှတ်မှတ်သားသားစကားများအစီအစဉ်ကိုတင်ဆက်ပါတော့မယ်ရှင် မင်္ဂလာပါခင်ဗျာမြန်မာနိုင်ငံမှာတက်မတော်ဟာတခုသေးသာရှိပြီးတော့ဒီတက်မတော်ကိုပြင်ဖို့ဖြတ်ဖို့ဆိုတာမှာဖြစ်နိုင်တဲ့အကြောင်းကာကွယ်ရေးဦးစီးချုပ်ရဲ့ထူးကိုယ်စားလှယ်ဖြစ်တဲ့ကာကွယ်ရေးဝန်ကြီးဌာနဆက်ဆင်ရေးအထူးဖွဲ့မှဒုတိယဗိုလ်ချုပ်ကြီးမြင့်စိုးကတရင်လာနေရပြောကြားလိုက်ပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြေမှာကျင်းပတဲ့အပြစ်ခတ်ရစေရေးလက်နက်ကင်တိုင
ตรงนั้นเอาเด็กอะเมียนมาอย่ามาดูที่อาบูโจจีเมียสัวคุณดูเปล่าอีกแต่เช็คบาร์เลยแต่ไม่รู้พี่เวลูเลยเมียแต่ไม่รู้เคลูเลยเมียทีนี้ชิมชิ้นอะแต่ไม่รู้เลยเอ็นูเลยเมียเอาละเอ้ยนั่งกันดูมาแต่ไม่รู้ว่าตะคุบไปสิเป็นนั่งกันไม่สุขกำลังมาแล้วดีใจไหมเอาละไอ้ที่เขาลาบีโรอะไรแต่ไม่รู้พิชเชนานะแต่ไม่รู้ปีนเชนานะแต่ไม่รู้ก็นิมิตรงเดียวอะไรอะไรเป็นเรื่องเล็กมากเนาะอะไรดีดีอะไรอะเป็นเมียนี่นะเนาะอะ
Di depan orang tuju jaja mata mili naukta sekarang ya, lese mimi daga domian ane betul lu biar jaja dipcik pare. Lese mimi daga domian mubo yang gom nyoma sana biar ke le, mudah mili tu ye biar jaja ku sabi jor, pade caca mai kena. Orang ni nong ni tu le, mili daga ni tu le, lal lal jare lazan le, mili daga ni sama la ni, langau pian le, siapa la? Kita tu lu soya wenam, kucing mah soya wenam. เดี๋ยวเราลุกเนี่ยปกติเราคนนั้นจะไปด่าด่าเนี่ยเราปกติเราคนนั้นจะเรียนด่าด่าแต่เราลุกอ่ะเราใช่ไหมเราเป็นมีด่าก็เลยดูเขาเลยได้ข่าวจากเราเนี่ยเราเลยอยากจะเราเลี้ยวเขาแค่สนามยาตุรกีเราตลอดใช่ปะเนี่ยแต่สุดท้ายมาเลยยังงงอยู่เราเลี้ยงเสร็จแต่อาเซียนยูเอฟเอโอเคราอุ่งแข็งอ่ะสนามยาตุรกีนี่เนี่ยบิดูโกดากูซาบิวบิโรสนามยาลาส่วนทั้งบิชโคเมจังตัวเราเป็นตัวเอกูซาบิวบิโรสนามยาลาเลย สวยงามบาเบลูมีกันเดนี่เนี่ยสนามบินในจาราลาประตูกูซาบิวสนามบินทะเลสุราเซนซาบุลูอเดจาวดีลูเลือดหากูจูอเดตมารีการเลือดเชฟบีตัวกูบิดูนามเอโกเลือดตรงซาบิลูนี่เดจาวพอบิลาตรงจานเอมาพบยาทับอะไรน้ำมาตามีเอสการ์คงอารอยังงงใจหุ่นยิ่งอุ้มยิ่งสวยเบียวเลยสการ์คงเชฟบาร์เลยโอ้ยเส้นสัวเลือดมาอันนี้น่าขันสงครามบีโร ปีดูโก้ลูกจุ๊บจุ๊บเลยเจ้าอย่าท้าสวยอะไรช่องคันบีสวยเลยเจ้าซีบีเลมีอาซาดอกกงช่องคันบีโอลูกบีเกเลยเจ้าอ่ะเพื่อไปกับช่องคันบีโอลูกบีเกล่ะน้องสาวน้องเส้นยาสูงในงานว่าอยากตัวเกเลยเจ้าที่เราเจอจุดเดียวกันเนี่ยสวยมีกับพ่อแม่ไม่ใช่เลยเจ้าเลี้ยงสิมีดากาตัวมีอะไรบ้างแต่บีโอมีสวยกับเสียสิบยอดเกเลยลูกยังคงทุกลูกเป็นโพสจานเนี่ยมาพบยาท้าบาร์เลยแต่เสียที่มาเลย เลี้ยงสิวันนี้ท่านนักการเลี้ยงสิมีดากาเรื่องแม่จังปีดูลูดูกูสอสอสิสิเชื่อมาเปียบเนี่ยมีดากาดูมีอะไรต่อหาอาณาเขตเสนอยิ่งเว็บมาคงดีรับไปพิจารณาลูกมีตัวดิโมครีซีเพื่อจะโอเคต้องสั่งสุจิยาเปียบจะไล่ไปโน้มมาเลี้ยงลดดอกสาวองเสนมาแต่ไม่ใช่ในด้วยสงสัยแต่ในดาวตัวอื่นมีมีอย่างมาต้องสั่งสุจิยาคุณรู้เปียบจะไล่ตามเช่นไป democracy就是表现，表现民主的嘛，就是说，democracy有表现民主性，把你老的老太太是吧，这些恰恰我们生产他们就为就为了事情。这个为democracy就是表现民主的意思，那就是说，比如说，当农场，比如说，产量，累了，比如说，当在年老嘛，就是比如说，产量年老要嘛，就是说，让你你弄下来就是。 人家也以前讲究的，讲没东西，门槛一样，或者看的是那些，比如说乱七八糟，有那个啥，比如说说，比如说，这个玩意儿，那个啥，这比如说，伢子玩的，伢子玩的，那么偏的，要先讲的，如果先不讲的，那咯，阿那些是那个，贵族的，没得不公的，有那个，你那个不讲嘛。 然后，中山书记表姐就去拜，是吧？啊，可是把妈妈、大大是干嘛事情老拜，是吧？继续拿身家就阿龙，继续这么来。K
ကရင်နီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးရဲ့နေကြားဆောင်တပ်ဖွဲ့စည်းခြင်းလင်းနှစ်ပြည့်အခမ်းအနားကိုလွိုင်ကော်မြို့မှာဒီကနေ့ပြုလုပ်ခဲ့ပါတယ်။မှတ်တမ်းတည်တွေကတင်ပြထားပါတယ်ရှင်။ကရင်နီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလာလာတာအဖွဲ့ရဲ့ခမ်းအနားကိုတော့လွိုင်ကော်မြို့ပကံရက်ကွက်မှာရှိတဲ့ကရင်နီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးကလာလာတာရဲ့
ကျွန်တော်တို့ကလည်းဒီနေ့ကလာလာတာအဖွဲ့ဝင်တွေအပြင်ပြည်내အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တွေနဲ့အတူကလာလာတာအဖွဲ့ဝင်တွေလည်းတက်ရောက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီမှာကလာလာတာအဖွဲ့အနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုသာပြင်ဆင်ပေးမယ်ဆိုရင်နိုင်ငံရေးပါတီတည်းအနေနဲ့ပြောင်းလဲသွားဖို့ရှိတယ်ဆိုတာကိုအတိအလင်းပြောဆိုခဲ့ပါတယ်။ ဒီကျွန်တော်တို့ကတော့အဖွဲ့အစည်းဆိုတော့နောက်ဆိုလို့ရှိရင်ဖွဲ့စည်းအောင်ပါတီတော့ဖြစ်လာမှာဒါပေမဲ့လို့ကျွန်တော်တို့ကဖက်ဖက်ရအောင်ဒီဖွဲ့စည်းပုံကိုကျွန်တော်တို့မကြိုက်ဘူးမကြိုက်တော့ဒီဖွဲ့စည်းပုံကိုပြောင်းမယ်ပြင်မယ်တို့ဖို့အသိပြန်ရေးဆွဲမယ်ဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ကပါတီတစ်ခုအနေနဲ့ပေါင်းသွားမှာဖြစ်တယ် ကြပြင်ကလာလာတာအနေနဲ့တော်ရဲမှာပဲနေနေအစိုးရနဲ့ကြွဲပြီးတော့နေချားဆောင်တက်ပဲဖြစ်ဖြစ်ပြည်သူအကျိုးတာဝန်ကိုထမ်းဆောင်သွားဖို့အရေးကြီးတယ်လို့လဲဆိုပါတယ်။ဒီချိန်လဲကျွန်တော်အဖွဲ့စည်းလဲအကြတဲ့နိုင်ငံရေးအခြေအနေအကြတဲ့ပေါ့နော်။အကြတဲ့မှုအောင်မှာကျွန်တော်လဲအခြေအနေမျိုးမျိုးကြောင့်လုပ်နေရတယ်ပေါ့နော်။နေချားဆောင်တက်လို့တာမလုပ်တာအဓိကဟိုဟာတော့ထဲမှာနေလဲပြည်သူအကျိုး
Nago Jail Lakhetare, Sipper Sanga Yashi Jirigale, through Temero Keto, Nanganaga Sikuri, Tain Lina Sanga Yigo led Titan to Abare. You don't look at Temero Damia, never send up the senior secretary. Temero, who is senior secretary, and I'm not. Any valuation for two Lina down at me. Lumio Bounzon, Pidu Lumia Eta U, Kalalata Apeha, the Tango Akos a Lake Nitonga, a Suyan Epiaka Yaksegera Pibi, the town to say Kunima, Nature out that to impi, down Lepozigera Piparishin. Arafi, I know do Madin did it in Jabigera Vashin, Kusabi, Shandai and Navada, Sigon, Season or Tolan Piba Rome. Cass Lenaman Lip and Lok Tang, Zai Fang Bang Lai, Munrakang Man and Long Bong Zung Man. เตคายปันเมืองเขอยู่เยาเสดาจะให้เจ้าหน้าป๊อดนําตู่จึงได้ป๊อดห้องได้ย่างไปไล่กาสายเต้นเต็มทนย่านนั้นแลติคัดใจทุกย้อนกว่าวันในขาออลองไปไล่กาสายเต้นมดๆนี่นั้นก็นึกปื้นตีคัดใจเต็มดิกต่างถึงลงมองจึงเมืองใต้หลายๆกําเสดาอํามีลองตุ่มตอบใจแถมสังย้อนนั่งใจแถมที่ผู้ก้อนเซเว่นอู้ตะหลื่นก็มั่นใจว่าเตสายเต้นกว่าเป็งหนังพ่องลงฝ่ายแห่งถัดเขา ส่งลงมาปั่นกล้วยในเลเจ้าให้เจ้าหน้าอําหั่นใจในการไซเต้นกาดีลินใจคําก็นึกถึงไซขาวลาดว่ามื้อเตมาตอกับตลอดแก๊สตกลงกันไว้ว่าตาว่างตอแก๊สเตเจอนาลินตะ1ปากปีเตไซเต้นปั่นกะลู่ซุ่มตาลินและต้นไม้ต้นตอกตาฮาปีกล้วยกาเขาซ้ํายึดตีลินลือกว่าอันเขายึดตีลินลือนอกปากปีนั่นก็ติเฮาไซเต้นปั่นเหมือนเก่า เมื่อก่อนฝ่ายลงบองจึงสายแต้นปันไม่ปกหนึ่งต้นเฮงหาปากเปียสายแต้นปันตากข้าวตั้งหาปีไม่โกงไม่ตันหมักข้าวเต้าน้ำสายแต้นปันเหมือนกันหมดกล้วยกายย้ำเหลียวอันลงบองจึงมันสายแต้นปันนั้นมันเด็กเก๋เอ๋มังหรือเจ้าให้เจ้าหน้าใครไรเต้เต้เลยจังไรคัดใจตาทุกย้อนกันแทงกำหนึ่งไว้หลังหาปีเอาเนื้อลินหิมหอมตลอดแก๊สน้ำมันก่อตีเกลียนดีขึ้นในเอาเลย ก้นเมืองเจ้าของตีลินเขาขึ้นผกกินเฮ็ดโซนเฮ็ดเฮือกขึ้นไหลเตเลยซุ่มตีลินอันตลอดลัดกว่านั่นกล้วยว่าไหนต่อแก๊สอันต่อกับส่งเมืองเขนั่นคอร์ปอเรชั่นน้ำมันเหม็นเมืองเขซีแอนพีซีและการซื้อขายน้ำมันเหม็นเมืองมัน MOGEโฮมกันจัดการลูกใจฝั่งปังหลายเมืองระแข่งมาลัดนาลินซีเมืองระแข่งตึ้งมะกล้วยตึ้งมันตะลีและจึงใต้ปอดห้องโฮมกันตั้งบทเศร้าสองเจวิง ทีนี้ด้วยRFAยุ่งมีแต่จะสื่อสารในเรื่องที่มาเรียนปีสองมาวิจิตรจารย์ตัวอาลุงมิงลาป้องเนี่ยพิจารณาเนี่ยจะพิจารณาดีสิ